မြန်မာနိုင်ငံကရေဘေးဟာလေယာဉ်စိုက်ပျိုးရေးလုပ်ငန်းတွေကိုအကြီးအကျယ်ထိခိုက်နေတယ်လို့ကုလသမဂ္ဂစားနပ်ရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ FAO မုတ်တုံမိုးပြစ်ထန်ပြီးရေကြီးမှုနဲ့မြေပြိုကျမှုတွေအပြင်ဇူလိုင်လကုန်ပိုင်းလောက်ကတိုက်ခတ်ခဲ့တဲ့ကိုမန်စိုက်ကလုန်းမုန်တိုင်းကြောင့်စံစပါးနဲ့လေယာဉ်စိုက်ပျိုးရေးတွေအပါအဝင်50%မွေးမြူရေလုပ်ငန်းအများအပြားပျက်စီးဆုံးရှုံးခဲ့ပါတယ်။ဒါကြောင့်ရေဘေးတန်တင့်ခဲ့တဲ့တောင်သူလေသမားတွေကိုအရေးပေါ်ထောက်ပံ့ရေးအကူအညီတွေအများဆုံးပေးဖို့လိုအပ်နေကြောင်း The Food and Agriculture Organization today cautioned that without swift assistance, ရေလွှမ်းမှုခဲ့ပြီးလူပေါင်း 1.6 တန်းကျော်ရေဘေးတင်းခဲ့တယ်လို့ FAO ရဲ့အကြေညာချက်မှာဖော်ပြထားပါတယ်။အထူးသဖြင့်စံစပေါင်းစိုက်ပျိုးတဲ့လေယာဉ်မြေအများဆုံးပါတဲ့ဧကပေါင်း 6,000 ကျော်အပါအဝင်50%မွေးမြူရေးကန်ဧကပေါင်း 3,000 ကျော်နဲ့ကျွန်းနွားမွေးမြူရေးတိရစ္ဆာန်အရေအတွက်နှစ်ပေါင်းလောက်ပျက်စီးဆုံးရှုံးခဲ့တယ်လို့ရေးသားထားပါတယ်။ဒါကြောင့်ကျင်းရွာဒေသတွေမှာပြန်လည်ထူထောင်ရေးလုပ်ငန်းတွေအများဆုံးဆောင်ရွက်ပေးဖို့လိုအပ်နေတယ်လို့ FAO ကပြောကြားဖော်ရင်ဟက်ကဆိုပါတယ်။ With the water now receding, the Food and Agriculture Organization stressed the need to act quickly. အခုလိုရေတွေပြန်ပြီးကျသွားခြင်းကျေးလက်ဒေသနေပြည်သူတွေအနေနဲ့သူတို့ဘဝတွေပြန်ပြီးထူထောင်ရေးအကူအညီတွေကိုအများဆုံးလှုပ်ဆောင်ပေးဖို့လိုအပ်နေတယ်လို့ ဖေကိုရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ်ပွီတီလန်ကပြောပါတယ်။ရေဘေးတန်တင့်လေသမားတွေအတွက်မျိုးစေ့တွေစိုက်ပျိုးရေးကိရိယာတွေနဲ့အသက်မွေးဝမ်းကြောင်းတဲ့ဆိုင်နဲ့ပစ္စည်းတွေကိုထောက်ပံ့ပေးဖို့လိုအပ်နေရပါ။ရေလွှမ်းမှုကြောင့်အိမ်တောင်စုအရေးအတွက်လေသိန်းနီးပါးလောက်အိုမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးမြေပြိုကျမှုကြောင့်အိမ်အရေးအတွက်ထောင်ပေါင်းများစွာဖြင့်တိုက်ဒေသကြီး
အဲ့ဒီတဲကလေးပြည်နယ်မှာ2012ခရဲကလူမှုအတိုင်းဝိုင်းနေကြတေးမာမှုတွေမကြခနဖြစ်ပေါ်ခဲ့တယ်လို့လည်းရေးသားထားပါတယ်ဒီပဋိပက္ခတွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးကြတဲ့ဒုက္ခတွေ၆သိန်းကျော်ဟာလေရေပေးတံကိုခံခဲ့ရတယ်လို့ FAO ကဆိုပါတယ်အစားအစာအမိုးကစေဝါအထောက်အကူစားတဲ့ရေပေးရေပေါ်ကယ်ဆယ်ရေးလုပ်ငန်းတွေအတွက် လူသားချင်းစာနာမှုဆိုင်ရာအေဂျင်စီတွေကမြန်မာအစိုးရကိုအကူအညီတွေပေးနေပါတယ်။ဒါပေမဲ့လည်းကုလသမဂ္ဂအနေနဲ့ရန်ပုံငွေအလုံးအလောက်မရှိတာကြောင့်နောက်ထပ်အကူအညီတွေပေးနိုင်ဖို့အခက်အခဲတွေရှိနေတာပါ။တစ်ဖက်မှာလည်းပျက်စီးသွားတဲ့လမ်းတန်းတွေရထားလမ်းတွေကြောင့်ပြန်လည်တူထောင်ရေးလုပ်ငန်းတွေကိုကြံ့ကြာမှုတွေရှိစေခဲ့ပါတယ်။FAO အနေနဲ့အောက်တိုဘာလက30ရက်နေ့စံပေးအပါအဝင်ဆောင်းရာသီမှာစိုက